ခုလက်ရှိကျွန်တော်ရှင်းထောက်အမှာအဲ့ဒီစက်ကူလာတဲ့ဟာတွေကိုကျွန်တော်တို့ရှင်းထုတ်မဲ့ဟာဒါကကျွန်တော်တို့တေချာပြောပြတာကဘာကိုလည်းကျွန်တော်တို့ကြီးညာထားပြီးသားအဲ့ဒီကိစ္စသူတို့ဘလောက်အလောက်ထိဆက်တွန်းနိုင်လဲသူတို့တိတ်ခါကြဆုံးသွားတဲ့သူတို့တိတ်ခါဘလောက်ထိပြန်ဆင်းနိုင်မလဲအဲ့ဒါကျွန်တော်တို့ကြည့်ရမှာကြံတဲ့အပိုင်းတွေကတော့ဒီလောက်လည်းမှုစရာမရှိဘူးမျိုးရဲမှာရှိတဲ့ဟာတွေကမျက်စိနဲ့ကြည့်လိုက်ရင်မြင်နေရတာပဲဘာတွေရှိလဲဆိုတာကျွန်တော်တို့စကားထဲမှာတိတ်မပြောချင်ဘူးအဲ့ဒါဟိုသူဖြစ်ပြည်သူလူထုကတော့တော်တော်လေးကိုပေးစားမှုအပိုင်းမှာအကြီးဆုံးဖြစ်တဲ့အခါကျတော့ဒီလိုမျိုးပေးစားတဲ့လူတိုင်းလူတိုင်းအပေါ်မှာကျွန်တော်တို့လေးစားတဲ့ဂုဏ်ပြုတယ်အဲ့ဒါအပေါ်မှာတော့ဘာမှကိုတိတ်ပြီးတော့အားငယ်စရာမရှိဘူးဆိုတာကျွန်တော်တို့တေချာပြောချင်ပါတယ်နိုင်ငံတကာအတိုင်းဝိုင်းမှာဖြစ်ဖြစ်ဟိုအိန္ဒိယနိုင်ငံတွေကပဲဖြစ်ဖြစ်တောက်ရောက်ပြောနေတာကငញ្ញញ៉ៃဆိုပြီးတော့အဲ့စကားပေါ်ဒီငញ្ញៃကျွန်တော်တို့တများတွေပို့ပြီးတော့လိုချင်တာတော့ကျွန်တော်တို့တန်တရားမရှိဘူးဘာဖြစ်လဲဆိုတော့ကိုရိုင်ကဒီ290ကျော်ဂျုံလာတဲ့ဘွားကြီးကိုတော့ကျွန်တော်တို့တော်တော်လေးယိုးစီသွားပြီမလိုချင်တော့ဒီကတရမ်းပေါ့ဘီယိုဆိုတဲ့ဟာမျိုးနဲ့တော့ကျွန်တော်တို့လာကြောလို့နေအောင်ကျွန်တော်တို့ကတော့ဒီတစ်ခါတော့ဘာပဲဖြစ်ငញ្ញៃတိဆောက်မယ်ဆိုရင်ကိုယ့်ရဲ့မူဝါဒရှိတယ်ဒီငញ្ញៃတိဆောက်မယ်စကားပြောရမယ်ဆိုရင်အထူးသဖြင့်စစ်ကောင်စီကလိုက်နာမယ်အချက်အားနည်းဆုံး3ချက်တော့တစ်ချက်ကစစ်ကောင်စီကသဘောတူရမယ်တိလုံးဝနိုင်ငံရေးကထွက်ရမယ်2အသွင်ကွန်ပြန်ကလာတရားများတော့သူရင်ဆိုင်ရမယ်သူကျွလွန်ခဲ့တဲ့မျိုးလုံးဝကျွန်တော်တို့ပြစ်ပယ်လို့မရဘူးတတိယချက်ကျွန်တော်တို့တိုင်းပြည်ကို Federal Democracy တိုင်းပြည်နဲ့တည်ဆောက်တဲ့အခါမှာလိုအပ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေတကယ်လက်ခံမှာပေါ့နော်ဒါကအ ਨੇ ဆုံးဆင့်မယ်ဒီ3ချက်သူသဘောတူပြီလားသဘောမတူရင်ကျွန်တော်တို့စကားပြောစရာဘာမှမရှိလားအဲ့ဒါကျွန်တော်တို့ဒီချက်တွေသူတို့သဘောမတူပြန်တဲ့ငញ្ញៃဆိုတာဘယ်ရပဲဖြစ်ရဖြစ်ကျွန်တော်တို့နားထောင်စရာ PGF နဲ့စစ်ကောင်စီကနေပြီးတော့ကျွန်တော်တို့အကင်မျိုးသားစီယုံနဲ့အကင်မျိုးသားလူမျိုးတတ်မတော်တို့ပူပူနဲ့ဖြစ်ရှင်းလိုက်ရင်စစ်ကောင်စီအကွက်တဲ့ဘူးကျွန်တော်တို့အဲ့ထောင်ရောက်တော့ကျွန်တော်တို့ခွိနဲ့ဘူးဝင်ပါနိုင်တယ်အဲ့တော့ကျွန်တော်တို့အဲ့ဒါကိုတစ်ခါတည်းအသာလေးရှောင်ထွက်ပြလိုက်တယ်ရှောင်ထွက်ပြလိုက်တဲ့အခါကျတော့အရင်မနေ့တော့ပြောကြားချက်အတိုင်းဆိုတော့ကျွန်တော်တို့ကပြန်ပြီးတော့ကြည့်ရတာပါတိရတာကလူလူတွေလည်းတော်တော်လေးစိတ်ထိခိုက်သွားတယ်ဆိုတော့တော့ကျွန်တော်တို့သိရတယ်အဲ့ဒါလည်းမှန်ပါတယ်အဲ့ကြောင့်မို့ဒီလိုမဖြစ်အောင်ဒီနေ့ပိုရှင်လင်းစရာပြောရမှာတော့လက်ရှိမှာအထူးသဖြင့်395တို့396 390တို့ဘယူဟာအဲ့ဒီနေရာအလုံးကိုကျွန်တော်တို့တက်တယ်ကပဲအကုန်လုံးထိချုပ်ထားရဲဆိုတော့ဒါအရှင်လင်းသိပြီးတာပါဒီနေ့ဒီကလာမှာအရေးကြီးလောမဲ့အလုပ်ရပါလဲဆိုတော့ဒီစစ်ကောင်စီကကပ္ပညက်ကစားမှာတော်တော်လေးအရှက်တကွဲကျူးနေဖြစ်ခဲ့ပြီဘလို့မှတိတ်ခါတွေဆယ်လို့မရပဲနဲ့နိုင်ငံစစ် operation ကြီးဆိုပြီးတော့လှုပ်ချလာတာအမတန်မှပဲဟိုကတော်မျိုးနိုင်လာပြီးတော့ပုပ်ပူမိတိုက်ဟိုဖြစ်ချင်အဖြစ်ဆိုတော့လှုပ်ချလိုက်တဲ့ပုံစံလေးအဲဒါကြောင့်မို့ပထမပွဲဦးတွေ့မှာပဲသူဆုံးရှုံးမှုတွေအများကြီးကြုံခဲ့ရတယ်နောက်တစ်ခါထပ်ပြီးတော့စူးစမ်းကြည့်တော့လေအကွက်ကွက်အပြည့်ပြည့်နဲ့ဟိုတန်ရက်ကကားတွေရောဘာတွေရောအကုန်လုံးထားခဲ့တော့ပြေးနေရတယ်ဘွားရောက်ဒီပွဲကတော့ကျွန်တော်တို့တွေ့ရမယ်အတင်းချိုင်းဒါမဆိုင်ပဲကျွန်တော်တို့လှုပ်ထွက်လိုက်တော့မှာဆိုတော့ဒါရှင်းရှင်းလေးပြောလာပြီကအဲဒါကြောင့်မို့အခုအရေးကြီးလောမှာဒီအလုပ်ပဲရှိတယ်သူတို့ဘလောက်ထိတက်လာမလဲဆိုတော့ကျွန်တော်တို့ပဲကြည့်မယ်အဲဒါကြည့်မယ်ဆိုတော့ဒီမျက်စိနဲ့ကြည့်မှာမဟုတ်လေတကယ်ဆော်တော့မှာအဲဒါမို့လို့ကျွန်တော်ပြောချင်တာတော့တခြားဖြစ်နေတဲ့အခုလောလောဆယ်ဒီမြောက်ပြည်မြို့ထဲမှာကိစ္စတော့အသာလေးထား